မင်္ဂလာပါ Kantkaw knowledge sharing channel ကနေပြီးတော့နိပညာရှာမိနေကြတဲ့ချစ်ပရိသတ်များကိုထပ်မံပြီးတော့ကြိုဆိုလိုက်ပါတယ်အဲ့တော့ channel ကို like share နဲ့ subscribe လုပ်ပေးကြပါကုန်တော့ချစ်ပရိသတ်ပေါင်းကိုလည်းပဲအထူးပဲကျေးဇူးဥပက္ခရာတွေအတင်ရှိပါတယ်အဲ့တော့ဗီဒီယိုရုပ်ကိုပေါ်လွင်အောင်ထင်ရှားစေခြင်းတဲ့အခါနောက်အရုပ်ကိုခန်းစားချက်ပုံမူထင်သာမြင်သာပြသခြင်းတဲ့အခါနောက်အလင်းရဲ့စူးစီးမှုကိုဖြစ်ပေါ်စေလိုတဲ့အခါမျိုးမှာယခုလိုအဖြူရောင် flashlight effect ကိုထည့်သုံးတတ်ပါတယ်အဲ့တော့ဖြတ်ကနေအဖြူရောင် flash လင်းဘယ်လိုထည့်မလဲဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကြည့်လိုက်ကြအောင်ပါဖုန်းထဲမှာ CapCut app တော့ရှိဖို့လိုပါတယ်အဲ့တော့ Android phone များအတွက်ဆို Google Play Store နဲ့ iPhone app များအတွက်ဆိုရင် Apple Store ကနေပြီးတော့အခမဲ့အလွယ်တကူဒေါင်းယူနိုင်ပါတယ်ပထမဖုန်းထဲက CapCut app ထဲကိုနှိပ်ပြီးဝင်လိုက်ရပါမယ်ပြီးရင် new project ကိုထပ်ပြီးတော့နှိပ်ဝင်လိုက်ပါပြီးလို့ရှိရင်ဒီမှာကိုထည့်လို့တဲ့ video file တစ်ခုကိုရွေးပေးရပါမယ်ပြီးရင် add နှိပ်ပြီးတော့ timeline တွေကိုပို့ထားပေးလိုက်ပါအဲ့တော့ timeline တွေကိုရောက်သွားပြီဆိုရင်တော့ဒီမှာအောက်ဘားနန်းတဲ့က format ကိုနှိပ်ပြီးတော့ကျွန်တော် format ပုံစံရွေးအောင်ပါအဲ့တော့ဒီမှာတေချိုတစ်11ကိုနှိပ်ပြီးရွေးလိုက်ပါမယ်အဲ့တော့တေချိုတစ်ရွေးပြီးရင်ဒီမှာပုံကိုကျွန်တော်ဒီတစ်အချိုတစ် format ဘောင်တွင်းကိုအကုန်ဝင်အောင်လို့လက်ညှိုးလက်မသုံးပြီးတော့ check ကားပေးလိုက်ရပါမယ်အဲ့တော့လိုချင်တဲ့ပုံစံလေးပေါ့နော်ပုံရက်ပေါ်လို့တဲ့အစိပ်ပိုင်းတွေကိုကျွန်တော်တို့ရွှေ့ပြီးတော့ချိန်ညှိပေးရပါမယ်ပြီးရင်တော့အောက်ကအမြားကိုနှိပ်ပြီးတော့ back ကိုထွက်လိုက်ပါမယ်အဲ့တော့ back ထွက်ပြီးပြီဆိုလို့ရှင်တော့ကျွန်တော်တို့ဒီဗီဒီယိုမှာရှိတဲ့မလိုတဲ့ထိတ်ကအပိုင်းတစ်ပိုင်းကိုပေါ့လေဒီမှာထပ်တော့ဖို့ split နှိပ်မယ်ပြီးရင်ဒီပိုနေတဲ့အပိုင်းကိုရွေးပြီးတော့ delete နှိပ်ပြီးတော့ထပ်ချလိုက်ပါမယ်အဲ့တော့ပုံလေးကအခုလိုရရှိသွားပါပြီအဲ့တော့ဒီပုံကိုအလင်းမောင်ချိန်ရင်လည်းကြိုပြီးတော့ညှိထားလို့ရပါတယ်အဲ့တော့ adjust တဲ့ဝင်ပြီးညှိထားလို့ရပါတယ်အဲ့တော့ဒီမှာတော့တိတ်ပြီးတော့ချိန်မပြတော့ပါဘူးကျွန်တော် overlay ကိုဆက်နှိပ်လိုက်ပါမယ်အဲ့တော့ overlay နှိပ်ပြီးဒီမှာထပ်ပြီးပေါ်လာတဲ့ add overlay ကိုနှိပ်မယ်နှိပ်ပြီးဒီမှာ stock video တဲ့ကကျွန်တော်အခုလိုအဖြူရောင်ကိုရွေးပေးလိုက်မယ်ပြီးရင် add ကိုနှိပ်လိုက်ပါမယ်အဲ့တော့ပုံထဲမှာအခုလို၄000ကွက်ကိုရောက်လာပြီဆိုရင်လက်ညှိုးလက်မသုံးပြီးတော့ format ဘောင်အပြည့်ပြန်ပြီးတော့ check ကားပေးလိုက်ရပါမယ်ပြီးလို့ရှိရင်ကျွန်တော် splice ကိုရွေးပြီးနှိပ်မယ်အောက်က splice နှိပ်ပြီးရင်ဒီမှာ overlay ကိုထပ်ပြီးနှိပ်ပေးလိုက်အောင်ဒီအောက်က overlay ရဲ့ scale ကိုလည်းပဲလိုတိုးပူ short လုပ်လို့ရပါတယ်အဲ့တော့ဒီမှာတော့အကြံပြုချင်တာကတော့100ကိုပဲထားတာကောင်းမယ်လို့မြင်ပါတယ်ဒါကြောင့်မလို့100ပဲထားပြီးတော့ထားပါမယ်ပြီးတော့ကဒီအောက်မှာရှိတဲ့အဖြူရောင် layer က3စက္ကန့်လောက်ဖြစ်နေတာရှည်နေပါတယ်သူ့ကိုနည်းနည်းခြုံပြီးတော့3.5စက္ကန့်နေပြီးတော့1စက္ကန့်ကြားလောက်ပေါ့နော်အဲ့ကြားလောက်ထားတာပဲကောင်းပါတယ်အဲ့လိုလေးခြုံပြီးတော့ back ထွက်လိုက်ပါမယ်ပြီးရင်အောက်က animation ကိုနှိပ်ဝင်မယ်ပြီးရင် out ကိုထပ်နှိပ်ပေးပါမယ်ပြီးတော့အဲ့ဒီမှာ fade out effect ကိုကျွန်တော်ရွေးလိုက်ပါမယ်ပြီးရင်အမှန်ချစ်လေးနေရာကိုနှိပ်ပေးလိုက်ပါမယ်ပေါ်လီယာကို select လုပ်ရင်တန်းလာနေပဲအောက်မှာ back ထွက်လိုက်ပါမယ်ပြီးရင်အောက်ကအတန်းတွေကကျွန်တော် copy ကိုရှားပါမယ်အဲ့တော့ copy တွေ့ပြီဆိုရင်ကျွန်တော်အပေါ် select လုပ်ထားတဲ့ဒီအဖြူအောင်လွာလေးကိုကျွန်တော် copy ပွားလိုက်ပါမယ် copy ပွားပြီးဒီနှစ်ခုကိုနည်းနည်းလေးချဲပြီးတော့ထားပေးပါမယ်ဒါမှမဟုတ်ရင်လည်းပဲခုန select လုပ်ထားတဲ့အဖြူရောင်ကွက်လေးကိုကျွန်တော် copy အောက်က copy ကို9ခါလောက်ကျွန်တော်နှိပ်ပြီးတော့ copy ပွားပေးလိုက်ပါမယ်ဒါဆိုရင် copy 9ခွက်လောက်ရပါလိမ့်မယ်အဲဒီ9ခွက်ကိုနေရာတကျနည်းနည်းစီချဲပြီးတော့ပြန်စီပြီးတော့ထားပေးရပါမယ်ရှေ့မှာပြထားတဲ့ပုံစံအတိုင်းအလားတူရှေ့ကိုအဖြူခွက်5ခွက်နောက်ကိုအဖြူခွက်4ခွက် copy ပွားပြီးတော့စီထားပေးလိုက်ပါမယ်အဲ့တော့ဒီမှာတော့မိမိစိတ်ကြိုက်ပေါ့နော်မိမိလိုသလိုအဖြူခွက်တွေကို copy ပွားပြီးတော့ထားပေးနိုင်ပါတယ်မိမိပြသလိုတဲ့ပြကွက်တွေပုံမူတည်ပြီးတော့အဖြူခွက်တွေကို
လို့လို့ချိန်ဆပြီးထားပေးနိုင်ပါတယ်အဲ့တော့အဲ့လိုထားပေးပြီဆိုရင်ကျွန်တော်တစ်ချက်ကြည့်လိုက်အောင်ပါမိမိရဲ့စိတ်ကူးနဲ့ပြသခြင်းနဲ့တက်ကောမူတည်ပြီးတော့မိမိတို့လို့လို့စီမံခန့်ခွဲပြီးတော့အဖြူရောင် flashlight ကိုထားပေးနိုင်ပါတယ်ဟုတ်ကဲ့ပါဖြတ်ကနေအဖြူရောင် flash အလင်းကိုဘယ်လိုထည့်ရမလဲဆိုတာသဘောပေါက်ပြီးထင်ပါတယ်ဗီဒီယိုနှစ်သက်သဘောကျရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြလို့ရပါတယ်ပြီးတော့Kantkaw knowledge sharing channel ကိုလည်းပဲ subscribe လုပ်ရတဲ့မိတ်ဆွေများပဲယခုပဲ subscribe လုပ်ပြီးတော့အားပေးကြပါဦးနောက်ထပ်လာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ bye bye